စကောင်စီတပ်ဖွဲ့ဝင်တွေလျှက်ဒါတက်ဆွဲပြီးမိရှုဖျက်ဆီးခဲ့တဲ့ရေဦးမြို့နယ်တွေကတင်းတင်းရံရွာမြင်ကွင်းဖြစ်ပါတယ်။ရေဦးမြို့နယ်တွေကရွာတွေရဲ့အားထားရဆုံးနဲ့အစီကားဆုံးဖြစ်ပြီးဆိုင်ကမ်းပေါင်း300ကျော်ရှိတဲ့တင်းတင်းရံဈေးကြီးဟာလည်းမီးလောင်ပြတ်ကျသွားကလူနေအိမ်900ကျော်ပါမီးလောင်ဆုံးရှုံးခဲ့ပါတယ်။ရေဦးမြို့ကနေထွက်ခွာလာတဲ့စစ်သားအင်အား100ကျော်ဟာပြီးခဲ့တဲ့ဇူလိုင်28ရက်နေ့ကနေ31ရက်နေ့အထိလျှက်တိတက်ဆွဲပြီးမိရှုခဲ့တာဖြစ်ပါတယ်။နေဆုံးရှုံးခဲ့ရတဲ့ဒေသခံတူကတော့ဒီကနေ့အထိရွာထဲပြန်ဝင်ရဲသေးလို့မိဘဝန်းကျင်ကရွာမှာနေထိုင်နေရတယ်လို့ဆိုပါတယ်။ဝင်တဲ့ချိန်မှာလာပြီးတော့ရတာလေးသိသေးပြီးတော့မြင်မြင်ကြည့်ရတော့ဗျာဟိုလွတ်မယ်တဲ့။ဘယ်ပြင်းလွတ်မယ်လဲဆိုတော့ကျောပြတဲ့လူတွေစကားနားထောင်လို့တော့တောင်ပြင်းလွတ်မယ်ဆိုလဲတောင်ပြင်းရတာပေါ့ဗျာ။ဝင်လာတာမြောက်ပေါက်လာတာဟုတ်ဗျာ။ဟုတ်တယ်ဗျာမကြံတဲ့လောက်ပါပဲ။စစ်သားတွေရွာထဲဝင်ရောက်ချိန်မှာဒေသခံတွေကြိုတင်တိတ်ချောင်နိုင်ခဲ့တာကြောင့်ဖမ်းဆီးခံရတာတွေတပြက်ခံရတာတွေမရှိဘူးလို့ပြောပါတယ်။စစ်သားတွေဟာဇူလိုင်31ရက်နေ့ကပြန်လည်ထွက်ခွာသွားပြီးပြည်သူ့ကာကွယ်ရေးတပ်တွေနေမင်းရှင်းလင်းရေးလုပ်ချိန်မှာစစ်သားတွေတက်ဆင်ထားခဲ့တဲ့နေမိုင်းတွေတွေ့ရှိရကြောင်းပြောပါတယ်။အဲအပေါ်လုံးမိရှုတာတာဈေးကတော့ဈေးကြီးဘူးလေမိရှုတာတာဘာမှမကြောက်တော့ဈေးကတော့အဈေးမှာပတ်ပတ်လေအိမ်နေလေအိမ်ကောင်းတွေအကုန်လိုက်ရှူတာစိုက်တွဲတွေရောဘပိုးတွေရောကားတွေအကုန်ရှူတာစစ်သားတွေတင်းတင်းရံရွာထဲဝင်ရောက်ချိန်မှာပြည်သူ့ကာကွယ်ရေးတပ်တွေနဲ့တုံးချိတိုင်တိုင်ရွာထဲမှာပြစ်ခတ်မှုတွေဖြစ်တယ်လို့ PDF ဖွဲ့ဝင်တွေကပြောပါတယ်။စစ်တပ်ကအကြဆုံးတွေရှိခဲ့ပြီးပြတ်ထွက်သွားချိန်မှာရုံလောင်းလေးလောင်းတွေ့ရသလိုအလောင်းတွေကိုလည်းမိရှုဖျက်ဆီးထားလို့ဘဇူဘဝခွဲခြားလို့မရအောင်ပြတ်ကျနေပြီလို့တိုက်ပွဲမှာပါဝင်ခဲ့တဲ့ကိုရဲကြီးကပြောပါတယ်။ဟုတ်ကဲ့ကကျွန်တော်တို့ရွာကန်တွေကတော့အသေးကြောင်းမရှိဘူး။ပြည်သူတွေကကျွန်တော်တို့ကဟိုဟာလို့ထုတ်နိုင်တယ်ပေါ့။ညကြီးမှာသောစားပြီးတော့ထိတွေ့မှုဖြစ်ကြရမျိုးကြီးနဲ့တင်းနေရဆိုလို့ရှိရင်အမှန်မှန်လားရှိပါတော့အဲ့လိုနေထားကြတဲ့ကျွန်တော်ကပြည်သူမျိုးထုတ်ထားဆိုပြီးတော့ကျွန်တော်ရဲဘော်ကြဆုံးကြဆုံးမရှိတော့ဒီဟွာကြီးကယုံလောင်းနေတာသူတို့လောင်းနေတယ်ဖြစ်ဖို့များတယ်လက်နက်ကင်တော်လည်းအားကောင်းလာပြီးတဲ့နောက်မှာခေဦးမျိုးနဲ့ရေဦးမျိုးကမြေမဆေးတွေမှာစစ်သားတွေတက်ဆွဲထားတာကြောင့်ပုံချင်းရွာကဒေသခံတွေဟာမြို့ပေါ်မှာဒေသမွေကြတော့ပဲတင်းတင်းရံရွာစီမှာပဲလာရောက်ဝေဟူကြတာကြောင့်ပုံမစီကားလာတယ်လို့ဒေသခံတွေကဆိုပါတယ်စစ်သားတွေတက်ဆွဲခဲ့တဲ့လေတာအတွင်းမှာ3ရက်ဆက်တိုက်အထိကြေးရွာကိုမီးတင်ရှို့ခဲ့တာဖြစ်ပါတယ်။အားတော့သူစစ်သားမဆန်တဲ့လုံရပါလူဆန်တဲ့လုံရပါဗျာ။ဟိုကျွန်တော်တို့ဒီစနစ်တစ်ခုကိုမကြိုက်လို့တိုက်ကြတာပေါ့။သူတို့ကလည်းဒါသူတို့စနစ်ဘက်ကပေါ့။ကျွန်တော်တို့ကလည်းကျွန်တော်တို့ဒီမိုကရေစီလိုလာတဲ့ဒီဘက်ကတိုက်ကြတာပေါ့။အဲ့လိုတိုက်ကြတဲ့အချိန်မှာဗျာသူတို့အကြဆုံးရှိလာတာနဲ့ဒီ EDA အိမ်တွေမီးရှို့တာတိုင်းတွေမီးရှို့တာအဲ့လိုမျိုးကတော့ဒါစစ်သားမပြီးသားတဲ့လုံရလို့အဲ့လိုမျိုးဖြစ်ကြတာ။တင်းတင်းရံရွာဟာအင်ဂျင်တထောင်ကျော်ထိရှိပြီးလူဦးရေ9000ကျော်ထိနေထိုင်တဲ့ဆံပြကြီးရွာဖြစ်ကတင်းတင်းရံဈေးဟာလည်းဒေသတွင်းကပြည်သူတွေအားကိုးအားထားပြုပြီးရောင်းဝယ်ဖောက်ကားကြတဲ့ဈေးကြီးဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။